တရုတ်ကွန်မြူနတီပါတီဘိုဟိုကော်မတီအထွေထွေအတွင်းမူကြိုရှိခြင်းဖြင့်ဟာနိုင်ငံရှိမြောက်ပိုင်းဟေးလုံချမ်းပြည်နယ်စန်းကျင်မြို့မှာရှိတဲ့ရွှေလန်းမှုမှုတန်ခန်းစားခဲ့ရတဲ့ရွာသူရွာသားတွေထံကိုစက်တင်ဘာလ9ရက်နေ့ကတွားရောက်လည်ပတ်ခဲ့တယ်လို့သိရှိရပါတယ်။လဝံမြောက်ကျေးရွာမှာရှိနေစဉ်တမနာရှိခြင်းဖြင့်ကဆန်စပါးကောက်ပဲတီနယ်ဆိုင်ခင်းနေပေါ်မှာရွှေလန်းမှုမှုရဲ့တက်ရောက်မှုကိုကြိတ်ရှုစစ်ဆေးမှုအတွက်လေကွင်းတွေအတွင်းလမ်းလျှောက်သွားခဲ့ပါတယ်။ဒါပြင်ရှိခြင်းဖြင့်ဟာလမ်းတွေတစ်ချောင်းမှာရှိတဲ့တွားလာနေစဉ်ပျက်စီးနေတဲ့နေလေးတွေအခြေခံဆောက်အုံတွေပြန်လည်ပြုပြင်ခြင်းလုပ်ငန်းတွေကိုလည်းကြိတ်ရှုစစ်ဆေးခဲ့ပါတယ်။အဲဒီနောက်ရှိခြင်းဖြင့်ဟာဒေသခံတွေရဲ့ပျက်စီးဆုံးရှုံးမှုနဲ့နေစဉ်လိုအပ်ချက်တွေကိုပံ့ပိုးပေးနိုင်ရေးအတွက်ရွာသူရွာသားတွေရဲ့နေအိမ်တွေကိုတွားရောက်လည်ပတ်ခဲ့ပြီးတော့အခက်အခဲတွေကျော်လွှားနိုင်မှုအတွက်၎င်းတို့ရဲ့ယုံကြည်မှုကိုအားပေးမြင့်တင်ခဲ့ပါတယ်။ရွာသူရွာသားတွေအနေနဲ့လည်းမကြမီပုံမှန်လုပ်ငန်းဆောင်ရွက်မှုနဲ့နေထိုင်မှုပုံမှန်ဘဝတွေကိုပြန်လည်ရောက်ရှိပြီးတော့၎င်းတို့ရဲ့လူနေမှုဘဝတွေဆက်လက်တိုးတက်လာမယ်လို့ညွှန်နေကြောင်းသမ္မတရှိခြင်းတင်ကပြောကြားခဲ့တယ်လို့သိရှိရပါတယ်ရှင်။